ဝတနာဥဒုဆိုရသောမိုးကြားစတနေသောညအခါ၌ဥဆန်ရှာနှင့်ကျွန်တို့သည်အခန်းတဲတွင်ထိုင်လျက်ရှိနေကြပါသည်မိုးတူးထန်သောရွာတွင်းလေးည့်ရှိသည့်အတွင်လေပြင်းတိုက်ခိုက်သည့်နေမိုးပေါတို့သည်လည်းပိတ်လျက်ရှိသောမှန်ပရင်းပေါက်တို့ဝင်ရောက်တိုးခတ်လျက်ရှိနေပါသည်ကျွန်ုပ်မှာပလက်ကရတိုင်းတစ်ခုတွင်ထိုင်လျက်ပုံဝှဒုစာအုပ်တို့ကိုဖတ်ရှုနေသည့်ဥဆန်ရှာမှာအာလဒိအခါစမ်းသက်ကြည့်ရှုမည်ဖြစ်သော ဖံဘူးဖံခွက်တို့မှဆေးမြ áo ကိုရောဆက်ရင်တယောက်ထဲမိမိကိုမိမိစကားတီးတို့ပြောရရဲ့ရှိနေပါတယ်ထို့တို့ရှိနေစဉ်나이ကြီးကြီးမှဆဲကြက်ထိုးသည်ဖြင့်မိုးလေအနှဲငယ်ဆဲလာလျာဥဆန့်ရှားသည်ဖံပြိုမြ áo ကိုချ၍ပရိနဂါမြ áo ဖြင့်ပြီးနောက်ပရင်းပေါအနည်းတွင်ရက်လျက်ရှိရာ چنانچہ လဲစာအုပ်ကိုချ၍ဥဆန့်ရှားအနည်းတို့တွားရောက်ကလမ်းဘော်တို့မျော့၍ကြိလိုက်ပါတယ်ညဏ်နဲ့သည့်အပြင်မိုးလေတစိမ့်စိမ့်ရွာနေသည်ဖြင့်လမ်းဘော်တွင်လူတော်လူလာကင်းလျက် တမီးတိုင်တို့သည်လဲမိမိစွာရှိနေကြပါတယ်ထို့တို့ကြည့်နေစဉ်မောင်ကိုမာရီလမ်းဘက်မှမြင်းရထားတစ်စီးသည်ကျွန်တော်တို့လမ်းဘက်သို့ချိုးဝင်လာရာဥဆန်ရှာကမိုးကလည်းရွာလို့အေးလိုက်တာကုသိမ့်မောင်ရေဒီကနေ့ညများကျုပ်တို့သွားစရာမရှိတာကိုပဲကျေးဇူးတင်ပါတယ်အလိုဖះဖះမြင်းရထားကကျုပ်တို့တိုက်ရှိမှရက်လာပါလားဩရထားပြန်လှည့်လိုက်တယ်ပြုတ် တော်သေးရဲ့တော်သေးရဲ့လို့ပြောစဲတွင်လူတယောက်ဒီမြင်းထားပုံမှာဆင်းလာပြီလင်တိုက်ပေါ်သို့တက်၍လာပါတယ်ကျွန်တို့တို့လည်းခြေတန်းကိုနားဆင်းလျက်ရှိရာကျွန်တို့တို့အခန်းသို့ရောက်လာသောအခါ၌အပေါ်ထပ်သို့ဆက်၍တက်သွားပါစေလို့ဆုတောင်းတော်လဲဆုတောင်းမပြေပဲကျွန်တို့အခန်းတံခါးကိုခောက်လိုက်ပါတယ်ကျွန်တို့တို့လည်းအနှဲငယ်အိတ်ချင်းပြီးဖြစ်၍ပြင်းကြီးစွာနှင့်တံခါးကိုဖွင့်လိုက်ရသည် inspector ကိုအောင်ဖေးတီမိုးကအင်ကြီးကိုဝစ်လျက်အခန်းထဲသို့ဝင်လာပြီးဆရာရှိသလားလို့မေးပြီးလင်ဥဆန်ရှာကိုမြင်တဲ့ဖြင့်ဝမ်းမြောက်ဝမ်းသာမိုးကအင်ကြီးကိုချွတ်ပြီးနောက်ကလပ်ကရိုင်တစ်ခုတွင်ဝင်ထိုင်လိုက်သည်ဘနဲ့အချိန်မှရှိမှဘာများအရေးကြီးလာသလဲဆရာကြီးရဲ့အရေးကြီးလို့ဆိုတညက်နေလုံးအခုမှနှာရတော့တယ်ပဲဒါတောင်ဘာမှမတဲကြွေးသေးဘူးအင်းရကံလူတက်မှုကြောင့်ဆရာကြီးကြားပြီးပြီလားလို့မေးတဲ့ဖြင့်ဥဆန်ရှာကခေါင်းယမ်းလိုက်သည် ကျွန်တော်送တော့ခဲ့တဲ့အမှုပေါင်းလဲတော်တော်များပါပြီ။ဒီအမှုလိုဟာမျိုးကခက်ရှားရှားပဲ။ဘာကြောင့်တတ်တယ်ဆိုတာကျွန်ုပ်ဖြင့်စဉ်းစားလို့ကိုမရဘူး။ဒီလိုဆရာရဲ့ရန်ကုန်ကအင်းစိန်သွားတဲ့လမ်းဒီအင်းယားကန်တိတယ်မဟုတ်လား။တိပါတယ်ဗျာ။လုံရင်းရောက်အောင်မြ мян ပြောစမ်းပါ။ပြောပါမယ်ဆရာရဲ့။အဲ့ဒီအင်းယားကန်အနီခြံကြီးတွေထဲမှာဘိုးဝင်ကြီးတွေမြင်မိတယ်မဟုတ်လား။အဲ့ဒီအင်ကြီးတွေအနက်ကုန်းဘက်ကိုမျက်နှာပြုတ်ပြီးလမ်းဘက်ကိုကြောခိုင်းဆောက်ထားတဲ့ ကိုစီကွန်နာကအိမ်ကြီးမှာလွန်ခဲ့တဲ့၃နှစ်လောက်ကစပြီးချက်တာကြီးဆိုတော့ဘာဘူးကြီးတယောက်ငှားပြီးနေတယ်။အဲ့ဘာဘူးကြီးကပတ်စံတော်တော်ပေါ်တဲ့လက္ခဏာပဲမလုံမကင်ပဲနဲ့တာတာနာနာနေပုံထိုင်ပုံကြည့်တော့ငွေရွေစင်ကစူးစောင်းပြီးတော်တော်ရှိဟန်နဲ့တူတယ်။တာမရလည်းမရှိဘူး။မာလီတယောက်သမင်းချတဲ့ကလမာကြီးတယောက်ဓာပြင်းတိုလီမိုလီခိုက်မှုကလားကြီးတယောက်ဒီ၃ယောက်ပဲရှိတယ်။ ပြီးတော့ဘာဘူးကြီးကတတော်ဘူးတရစီးဘူးတဲ့လူကြီးဆိုကိုဆရာရဲ့သူကစာအုပ်လဲအခုရေးနေတယ်မျက်စိကတဆိုင်နည်းနည်းမှုံတော့စာကိုကိုယ်တိုင်မရေးနိုင်ရှာဘူးဆေးရည်ကလေးတယောက် ng ဘီသူပြောသည်မြောက်ကိုဆေးရည်ကရေးရတာဒီဆေးရည်ကလေးလဲဘာဘူးလူမျိုးပါပဲတလ30ရက်တုထမင်းစာသူ့အိမ်မှာနေနေလှုပ်လာခဲ့တာ6လလောက်ရှိပြီတစုံတရာသူ့ဘောပြောဆိုစရာမရှိဘူးတဲ့ ဒီကနေ့မ낵ကတော့တူလို့လုထုတ်တဲ့သပွဲနာမှာတန်ရတ็จနဲ့တည်နေတာတွေ့ရတာကိုစရရဲ့ထို့သို့ပြောလျက်ရှိစဉ်အနှဲငယ်ရက်စက်လျက်ရှိသောမိုးဒီတဖန်ဆက်လက်၍ဇော်တုံးလိုက်ပြန်ရာကျွန်ုပ်လည်းပြတင်းပေါက်ကိုထား၍ပြေးလိုက်ပြီးနောက်ကလထိုင်ကိုကိုုံဖေးကြီးအနည်းသို့ဆွဲပြီးလင်ဆက်လက်၍နားထောင်ရပြန်သည်ဟိုစီမှာသူတို့ထိုင်နေကြတာကတော့ဆရာ widetilde တဲ့အတိုင်းကိုယ်ឯင်းနဲ့ကိုယ်နေကြတာကို တဖြင့်အိမ်တွေကလည်းဘုံအိမ်တွေဖြစ်တော့သူတို့နဲ့အပေါင်းအသင်းဆက်ဆံခြင်းလည်းမရှိဘူးဆရာရဲ့သူတို့ဘာဘူးသူတို့ပါတာသူတို့နေကြတယ်ဒီစေးအီးကလေးကလည်းအေးအေးဆေးဆေးနေတတ်တာဖြစ်တော့အပေါင်းအသင်းမိတ်ဆွေတဟားရရေလို့အနီးနားမှာလည်းမရှိဘူးခိုးရတိုက်ရအောင်လဲလာတဲ့လူများလက်ချက်ပဲဆိုရအောင်လဲနေကင်းကြောင်တောင်ဖြစ်တော့အခက်သားလားဆရာရဲ့ဒီအခမ်းထဲမှာလည်းဘာမှပျော်စုံခြင်းလည်းမရှိဘူးတဲ့ကျွန်တော်ဖြင့်ဘယ်အတွက်တတ်တယ်ဆိုတာကိုတွေးလို့တော့မရနိုင်ပါဘူးဆရာရဲ့ ဒီပြင်ကိုတပြင်းတော့ကျွန်တော်မေးမြန်းတဲ့ဆစ်ချက်တွေပဲပြောရမှာပဲဒီကနေ့မနေ့79ရက်78ရက်အတွဲလောက်မှခိုင်းတဲ့မိမကြီးကအိမ်ပေါ်အိမ်ရှိကန်းကနေအခန်းစည်းတွေလဲပြီးနေတဲ့ဗာဘူးကြီးကလည်းညကညနေအောင်အလုပ်လုပ်လို့တော့အိယားကမထသည်ဘူးဆေးရီးကလေးကလည်းသူ့အခန်းမှသူစာဖတ်နေတာဒါပြင်အစီကံတယောက်လည်းအိမ်ရောက်မှထမင်းချက်ပြီးနေတယ်ဒီတော့အခန်းစည်းတွေလဲနေတဲ့အစီကံမိမကြီးက စယေးကလေးကစာအုပ်တုပ်ကိုကင်ပြီးသူ့အခန်းထဲကထွက်လာပြီးအိမ်ရောက်ဆင်းသွားတာကိုမြင်လိုက်ရတယ်။စယေးကလေးလည်းအိမ်ရောက်ဆင်းသွားလို့အလုပ်လုပ်တဲ့အခန်းထဲလေရောက်လာရောအဲ့ဒီအခန်းစီကငေတန်ပေါင်းအော်တဲ့မိမကြီးရဲ့အသံကိုကြားလိုက်ရတယ်။ကြားတော့မိမကြီးလည်းရုတ်တရက်စက်တိတ်တိတ်ပြီးရင်နေမိတယ်။နောက်မှတခါသတိရလို့အောက်ဆင်းပြီးဘာဘူကြီးအလုပ်လုပ်တဲ့အခန်းထဲကိုဝင်ကြည့်တော့ထမင်းချက်တဲ့မိမကြီးကလည်းအသံကြားလို့ဝင်လာတဲ့နှစ်ယောက်သားစုံပြီးကြားတာတဲ့။စယေးကလေးလည်းအလုပ်လုပ်တဲ့ဇပွဲနားမှာလဲနေတာတွေ့ရတယ်။ တွေ့တော့မိမကြီးနှစ်ယောက်ကစျေးကြီးကလေးကိုအသာထူပြီးကြည့်ကြတော့လယ်ဘင်းကသွေးတွေထွက်နေတာကိုမြင်ရတဲ့ဆရာကြီးဒါနဲ့သူကအသာပွဲ့ပြီးဒံရာကိုတည်တည်ချာချာကြည့်နေတော့စျေးကြီးကလေးကရုတ်တရက်မျက်စိပွင့်ပြီးဆရာကြီးဟိုမိမမပဲလို့ကလားလို့ပြောတဲ့အောင်မိမကြီးနှစ်ယောက်လုံးကြားလိုက်ရတယ်တဲ့အဲ့လိုလဲပြောပြီးရောစျေးလေးဇကြိုးချသွားပြီးခဏနေအသက်ထောက်သွားပါလိရောတဲ့ထိုအခါဦးဆန်ရှာကဒံရာကဘလို့ဒံရာလဲ တန်ရာကလားတန်ရာကတော့ဒါနဲ့ထိုးတဲ့တန်ရာလဲမဟုတ်ဘူးဆရာကြီးလဲပေးမှာအပေါက်ကလေးဝိုင်းဝိုင်းကလေးပဲအလောင်းနဲ့3000လောက်กว่าမှာစူးတချောင်းတွေ့တယ်ဒီစူးကဘာဘူးကြီးအလုပ်လုပ်တဲ့ဇရွယ်စာရွယ်ပေါ်မှာထားတဲ့စက်ကူဖိုင်တွေတွဲတဲ့အခါဖောက်တဲ့စူးကလေးပဲဆရာဒါနဲ့အလောင်းကိုထမင်းချက်တဲ့မိမကြီးနဲ့ထားခဲ့ပြီးခိုင်းစေတဲ့မိမကြီးကဘာဘူးကြီးစီပြေးသွားပြီးပြောတော့ဘာဘူးကြီးကလည်းအော်တန်ကြားလို့အိယာကထားပြီးအဝိုးဝတ်မဲ့လှုပ်တော့မိမကြီးနဲ့တွေ့တာတဲ့ ဒါနဲ့ကျွန်တော်ကဆရာကြီးဟုံးမင်းပါပဲလို့ဆေးကြီးကလေးပြောသွားတဲ့ဇာတ်အိပ်ပဲကိုဘာဘူးကြီးကိုမေးကြည့်တော့ဘာဘူးကြီးကဘာကိုဆိုလို့လဲဆိုတာသူနားမလည်ဘူးတဲ့ဒါနဲ့ဘာဘူးကြီးကမာလီကလာကိုခေါ်ပြီးကတ်တိုင်ချက်ပေးလို့ကျွန်တော်ရောက်သွားပြီးတော့အခုကျွန်တော်ပြောခဲ့တဲ့အတိုင်တွဲခဲ့မြင်ခဲ့ရတာပဲကျွန်တော်လည်းမကြံတတ်တာနဲ့လမ်းမှာချေရမများမထုမရှုပ်ထွေးရအောင်ဘယ်သူမှအတွာလာမရှိရဘူးလို့အမိပေးခဲ့ပြီးဆရာစီကိုတမ်းပြီးပြေးလာတော့တာပဲ โอกะอุษัญชากดีหยาขะเมียเปเน่ทินตะเลเลุเมไลติอุเฟเม็งกจนอเล่มะทินตะเลเลุเสียสิปี้ลาดาบะเวเลุเปียวบี้ลิยโกงเฟดิเอ๋อี้ต้วยมะสายั่วเงินตะคู้โกทုတ်บี้นอกเอ็งปงซันกะดอเสียเมียนอองจนออัจจานยี้บี้อยู่ลาเก่เดดีหยาจี้บาอูโลเปียวยิอุษัญชาฮาปี้ตะเพญจนอเนอุษัญชาเล่ปงซันโกตีชาดอจี้จะเซนปงซันกะดออัจจานเมียเสียแย တို့တော့အရေးကြီးတဲ့အချက်ကတော့ပြည့်စုံအောင်ကျွန်တော်မှတ်လာခဲ့တာဒီတော့တတ်တဲ့လူကအိမ်ထဲဝင်ရင်ဘယ်လမ်းကဝင်မလဲနောက်ဖေးလမ်းကဝင်ရမယ်မဟုတ်လားဆရာရဲ့ဘာဖြစ်လို့လဲဆိုတော့နောက်ဖေးလမ်းကမှအလောက်ခန့်နဲ့တစ်ခါသေးရောက်တာကိုဆရာရဲ့တပြင်းလမ်းကဝင်ရင်ဒီပြင်းအခန်းတွေကိုဖြတ်သွန်းသွားရမှရောက်နိုင်တာကိုပြီးတော့ပြန်တော့လေဒီလမ်းကပဲပြန်ရမှာပဲတပြင်းလမ်းကပြန်လို့ရှိရင်အစီကံမိမကြီးကအိမ်ပေါ်ကဆင်းလာတာနဲ့မုတ်ချတွေ့ရမှာပဲတပြင်းတစ်ဘောက်မှာလဲ ပုံကြံမှာဆီယံမြင်းတဲ့အတိုင်းဘာဘူးကြီးအခန်းရောက်သွားတဲ့အပေါက်ကိုဆီရရဲ့ဒါကြောင့်ကျွန်တော်ကနောက်ဖွေးလန်းမှာခြေရများရှိသလားလို့ကြည်တာလန်းကလည်းမိုးရွာထာလို့ွှွင့်ပွနေနေပေါ့နေတော့မုတ်ချခြေရခြေရထင်ရမယ်လို့ကျွန်တော်လဲအောက်မိတ်မိတာပဲဒါနဲ့နောက်ဖွေးလန်းချမ်းကိုတည်ချာချာကျွန်တော်ကြည်တော့ခြေရလဲမတွေ့ဘူးဆီရကြီးတတ်တဲ့ကောင်ဟာတတော်ပါတဲ့အကောင်ပဲလန်းဘော်မှာနင်းသွားလို့ရှိရင်ခြေရထင်မယ်ဆိုတာသူသိလို့လန်းဘော်မလျှောက်ပဲလန်းနေဘေးမြက်သေးကလျှောက်သွားတယ်ဆီရရဲ့ မျက်ပြေကိုကျွန်တော်တေးသေးသေးကြိတ်လိုက်တော့လူနှင်းသွားတယ်ဆိုတာကျွန်တော်သိနေတယ်တို့တော့ခြေရာတော့ထင်ရှားအောင်မမြင်ရဘူးဆရာကြီးဒီလမ်းကပဲရောက်တယ်လဲကွာအင်းစိန်သွားတဲ့လမ်းမကြီးနဲ့တွေ့ပြီးဆက်ထားတာပါလေအရှည်ဘလောက်ရှိတယ်လဲအတောင်90လောက်ရှိလိမ့်မယ်ဆရာဝင်းတကားနားကြတော့လမ်းဘော်ကတူလျှောက်ရမယ်မဟုတ်လားတကားမှာတေးသေးသေးကြိတ်ပြီးပြီလားဝင်းတကားနားကြတော့ကြောက်ခင်းထားတယ်ဆရာရဲ့ခြေရာမထင်ဘူး ดาဖြင့်แหละမျက်ပေါက်မှာခမည်းတွေးတာတွားတဲ့ခြေရာလာပြန်တဲ့ခြေရာလာဒါတော့ကျွန်တော်အမှန်မပြောနိုင်ဘူးဆရာကြီးမျက်တွေပြားနေတာကိုသာကျွန်တော်မြင်ရတာကိုခြေကြီးလာခြေကလေးလာဒါလဲကျွန်တော်မပြောနိုင်ပါဘူးဆရာကဲဒါဖြင့်လဲမတတ်နိုင်ဘူးပေါ့နောက်ခမည်းဘာလုပ်တယ်လဲဒါနဲ့ကျွန်တော်စောင်းကူးมาတေချာရှားကြည့်ပြန်တယ်ကြည့်တော့လဲအုံးဇံတွေခင်းထားလို့ဘာမှကျွန်တော်မမြင်ရဘူးဆရာကြီး အလောက်ခမ်းနဲ့မှာတော့သပွဲနဲ့ဘီလီယိုဆက်လျက်ဆေးရည်သပွဲကြီးတစ်ခုရှိတယ်ဘီရိုမှာနဘေးတစ်ချက်ကအံဆွဲကလေးတွေရှိတယ်တို့တော့မှာတော့တော့ကမရှိဘူးအလေအမကြီးကတော့တော့ခတ်ထားတယ်ဒီအဲထဲမှာအဖိုးတန်စက်ကူတွေထားထားတယ်စက်ကူတွေဘာမှမပြောက်ပါဘူးလို့ဘာဘူးကြီးကတော့ပြောတာပဲဆရာကြီးဟုတ်ပါပြီပြောစမ်းပါဦးဒါနဲ့အလောင်းကိုဒီကျွန်တော်လဲတေးချသွားကြိလိုက်တော့ကျွန်တော်ပြောတဲ့အတိုင်းစူးနဲ့ထိုးတဲ့ဒဏ်ရာကိုတွေ့တယ် ดัญญากะเลนอกกะนี่ทูเรดดัญญาเวดิรอโกโกโกตัตเตยเรโซดาเลมะโซนัยมุเสียยิสู้บ่อโกมาตอโลเลยยิงโกบยาดากูเลจอนอซินซามิบาเดโตโดเลลุชิยิงซูตัลันนี่ตวยยามะเสียยิอะคูรออะลองเนซูเนกะตอตอเวนีเดพี่รอเตกานีเปียวดวาเดซกากะเลชีดีดาโกเสียยะตะเปี้ยฮาเลฮอดีตคูชีดีเดเสียยเยลุเปียวโซบีโกงเผที ဒါမှမပါပဲနှာရုပ်တွေညှက်ရွတ်တက်ရတော့ရွှေမျက်မှန်တစ်ခုကိုမမီအိမ်မှာထုတ်ယူဥဆန်ရှာဟာပြလိုက်ပြီးလယ်စရီးကလေးကလည်းမျက်စိမမုံဘူးဒီတော့တာဟာအေကံမုတ်ချတတ်တဲ့လူရဲ့မျက်မှန်ပဲဖိရမှာပဲဥဆန်ရှာကြီးမျက်မှန်ကိုယူ၍တေးကြသောជីရှုလိုက်ပြီးနောက်မမီရဲ့မျက်စိတွင်တက်လျက်ပရင်ပောက်အနီးသို့သွားပြီးလမ်းမြောက်ကိုမျှောကြည့်လိုက်သည်မှန်ဘလူးနှင့်တဖန်ကြည့်ပြန်သည်ဇပွဲတွင်ထိုင်လျက်စာအနှဲငယ်ရေး၍ကိုုံဖေယားရင်းစာကိုပေးလိုက်လေသည် เยซามากาตัตตุมาเบงกาลีกะละมะหนายูจี้จี้หนะพูยี่ต้นๆวุวกองซากองวึนเส็งเล่ชีติญัศิมาเล่ตะลုံนึตะลုံอลนนี้ติมะจาเตมี่กะเปญแมนเปลี่ยนที่ไตกอหณะจ๋งยอกพูวี่ผิติก้องผีเนะจนုပ်เล่ซากอเมญยะเล่ล้นซออั้นอ้อเล่ยะชีจายาอุสันชาติจนုပ်ตุ๋ยญะนาท้ากอจี้อยู่เปียงเย่เล่อล่วยกะลีบาเป่บะเดหล้อมมาคะมะโดมะเย่มิจาบูลา ဒီလိုနှာတံမှာချိတ်ပြီးတက်တဲ့မျက်မှန်မျိုးကျုပ်တို့မြန်မာလူမျိုးတွေတဲကတက်တာခမရို့မြင်ဘူးကြသလားမမြင်ဘူးအိမ်တန်တက်ခဲတယ်ကျုပ်တို့တက်ရင်ခိုင်းနေဟာကိုသာတက်ကြတယ်မဟုတ်လားဒီဟာမျိုးကတော့နှာတံပေါ်တဲ့လူမျိုးမှတက်လို့ရတာကိုဒီတော့တက်တဲ့လူဟာအေကံမုတ်ချကလာတော်၎င်းဘူတော်၎င်းဖြစ်ရမယ်ပြီးတော့တေးတဲ့လူစကားထောက်ပြန်တော့ နောက်ပြီးတည်တဲ့လူရဲ့ဇကားကိုထောက်ပြတော့မိမတောင်ဖြည့်ရမယ်မဟုတ်လားဒီတော့တတ်တဲ့လူဟာအင်္ဂလိပ်မှသောလည်းကောင်းကလမမှသောလည်းကောင်းဖြစ်နေရမယ်အင်္ဂလိပ်မှနဲ့ဒီကဘာဘူးတွေနဲ့ဆက်တွေ့ခြင်းရှိဖို့ဆိုတာကလည်းအင်မတန်မှခက်ရင်နေမှာမဟုတ်ဘူးလားဒါကြောင့်ကျုပ်ကသူတို့လူမျိုးတွေကဘင်္ဂါလီမှတယောက်ဖြည့်ရမယ်လို့ကျုပ်ဆိုတယ်ပြီးတော့ညှက်တဲ့နေရာကြည့်စမ်းဘလောက်ကြဲတယ်လဲကျုပ်တော်တော်နှာတံပေါ်တဲ့လူမဟုတ်လားဓာတောင်ကြည့်စမ်းမျက်စိဘယ်ရောက်နေတယ်လဲမှန်ရပြီရောက်နေတယ်မဟုတ်လား ဒီတော့မျက်စီတစ်ခုနဲ့တစ်ခုအင်မတန်နီးတဲ့သူမှဒီမျက်မှန်နဲ့တော်မယ်မဟုတ်လား။နောက်ပြီးမျက်မှန်ကိုကြည့်စမ်းပါဦး။ဘလောက်ပါဝါကြီးတဲ့မျက်မှန်လဲလို့။အင်မတန်မျက်စိမွဲတဲ့လူမှဒီမျက်မှန်မျိုးကိုတက်လို့ရတာဗျ။ဒီတော့ဒီလောက်မျက်စိမှုန်တဲ့သူဟာဘာဖြစ်မလဲ။ကြည့်ရတာအမည်းရည်ကိုတွို့ပြီးကြည့်ရရရှိတယ်။ကြည့်ပါများတော့နှဖူးကအမည်းအည်တွို့နေတတ်တော့တာပဲ။ဒါကြောင့်နှဖူးရည်တွို့နေတယ်လို့ကျုပ်ကဆိုလိုတာ။ပြီးတော့ခိုင်းကိုကြည့်တာရွှေအစက်ဗျ။ ຊື່ໃສ່မຮູ້ဘူးດີတော့ແມ່ມັນກໍດຽວອພོ་ໄປບີ້ໄວຫນແນ່ແມມ້າຫາໄວແຕ່ຊ້າແດ່ເນຍາມານອນນັ້ນແນ່ໄວ့ບໍ່ມາລາໂມໄວຜູ້ແກ່ບາມຍລູດີໄດ້ແລ້ວລູອູ້ສັນຊາກະປ ્યો ລາຍດີແມ່ມັນປຽນແນ່ສາຍກໍມາຈາເຕມີກະຫນ້າຄောက်ຍောက်ຜູ້ໄດ້ສໍດາກະກໍບ ્યા ອໍດາກະລາແມ່ມັນກໍຕື່ໆຊ້າໆជីຊ້າມາອົງຫນ້າຄ້ອງມະນາຍາອົງຫຍັດແທ່ເນຍາກະພໍກະ lê ຕະຜັດຕະແຈຂັນນາໄດ້ບໍ່ အနေဆုံးတလားလောက်ကြာရမယ်။တခုကတော့ကြီးစံတစ်နေတယ်မဟုတ်ဘူးလား။ထဲတာ၁၀ရဲလောက်ပဲရှိဦးမယ်။ဒီတော့ဘာကူတိနေတယ်လဲဆိုတော့နှစ်ခါလုံးတတ်ပြီးရဲ့နောက်မှာတခုပျောက်သွားလို့စိုင်မှာတွားပြီးလဲတယ်။ပြီးတော့တခုနဲ့တခုလလုံးကြီးတူတယ်မဟုတ်လား။ဒီတော့ပထမတွားပြီးထဲတဲ့စိုင်မှာပဲနောက်တခုတွားပြီးတတ်တယ်လို့ကျုပ်ကဆိုကျင်တယ်။ဒါကြောင့်မကြသေးမီအတွင်းမျက်မှန်ပြင်တဲ့စိုင်ကိုနှစ်ခါရပ်ဖို့ရမယ်လို့ကျုပ်ကဆိုတာ။ဟုတ်ပါပြီလေဗျာကြิบပါအောင်လို့ ကျုပ်မဒီမျက်မှန်တွေ့ရတာနဲ့ဒီဟာတွေကြုံမမြင်မိပါဘူး။ဒါဖြင့်ကျွန်တော်မျက်မှန်ဆိုင်ရှင်မေးအောင်မှတော်မယ်လို့ပြောလိုက်ရ။မိဒါဘာတဖြင့်ခမယာပြောစရာရှိသေးလား။မရှိပါဘူးဆရာကြီး။ကျွန်တော်တည်တဲ့လို့ဆရာတီးပြီးပါပြီ။ဆရာကတော့ပို့ပြီးတည်နေပါအောင်မလားမှပြောတတ်ဘူး။အစင်းရခတ်တာအစင်းစားရခတ်တာတခုကဘယ်အတွက်ကြောင့်တတ်တယ်ဆိုတာစဉ်းစားဖို့ခတ်တယ်ဆရာကြီး။ဆရာကရောဘာအတွက်ကြောင့်တတ်တယ်ထင်ပါသလဲလို့မေးလိုက်ရ။ဦးစံရှာက သာတော့ကျုပ်လည်းအခုမပြောနိုင်သေးဘူးမနှက်ပြန်ကျုပ်လိုက်ပြီးကြည့်ရရင်တော့ပြောနိုင်စရာရှိပါတယ်ဒါဖြစ်မနှက်ကြတော့တဆိတ်တော့လိုက်ခဲ့ပါအောင်ဆရာရေမော်တော်ကားနဲ့သွားတာပေါ့အင်းဒီမှုမှာကျုပ်သိတဲ့အချက်ကလေးတစ်ခုနှစ်ခုတော့ရှိတယ်မနှက်ကြတော့လိုက်ရတာပေါ့အလို나이ပြန်တစ်ချက်တောင်ထိုးနေပါလားခက်ခဲခမည်းလဲဒီမှာပဲအိပ်ပြီးတော့မနှက်ဆော့ဆော့ကျုပ်တို့သွားကြတာပေါ့မနှက်လင်းလေကျုပ်တို့ဒီ coffee တစ်ခွက်နဲ့ပါမောက်အနေငယ်စီစားတော့ကြပြီးတော့မော်တော်ကားနဲ့အင်းရကန်တို့တွားကြတော့သည်ခြံပေါက်တို့ရောက်ရင်ကိုအောင်ဖေကအဆောင်ထားခဲ့တော့ပလေးနဲ့တွေ့ရဗာမားထူးသေးတယ်လေဟိဘာမှမထူးပါဘူးဆရာလူစိမ်းတယောက်မှမမြင်မိဘူးလားလို့မင်းထောက်လန့်ကြည့်တယ်မဟုတ်လားကျွန်တော်လိုက်ပြီးမြင်တယ်ဆရာရဲ့ဘသူကမှမြင်တယ်လို့မပြောဘူးကိုအောင်ဖေကဥဆန့်ရှာကျွန်တော်ပြောတဲ့နောက်ဖေးလန်းဆိုတာဒီဟာပဲဆရာရဲ့ ညစ်တီလဲနေတာတွေ့တယ်ဆိုတာဒီဘက်လန်လာဟိုဘက်လန်လာဟိုဘက်ကလမ်းมาเสีย야ဘတ်မင်ယူဆိုင်ဖို့လှောက်ထားတဲ့အခင်းနဲ့လမ်းနေကြကမျက်ခင်းပေါ်မှာပါเสีย야အခုတော့ကျွန်တော်လည်းမမြင်နိုင်ဘူးမနေ့ကတော့ထင်းထင်းရှားရှားပဲကျွန်တော်မြင်ရတယ်အူဆန်ရှားလဲမျက်ပြင်းများကိုကြည့်ပြီးအင်းပန်းခင်းနဲ့လမ်းနဲ့စက်ချားကိုတဲ့တဲ့မဲမဲရှောက်သွွားနိုင်တယ်တော်တော်ထူးဆန်းနေရဲ့ဗျလမ်းပေါ်နီးမိရင်လဲခြေရာထင်းတယ် ပန်းကင်းလေးကိုနေမိရင်လည်းခြေရထဲမယ်ပန်းကင်းလေးနေမိရင်ခြေရတာပိုပြီးထင်နေအောင်ပဲဟုတ်တယ်နော်ဆရာတော်တော်တတိကောင်းတဲ့မိမပဲဒီမြေပေါ်ကလျှောက်ပြီးပြန်သွားတယ်လို့ခမင်းထင်တယ်မဟုတ်လားဟုတ်တယ်ဆရာရဲ့အင်းတော်တော်ထူးဆန်းနေတယ်ဗျကဲကဲလမ်းမှာကြည့်စရာတွေကုန်ပါပြီတပည့်ဟာတွေကြည့်ကြပါအောင်ဆိုဒီဝင်းတကားက ကလန့်ကလေးနဲ့အตาဖိတ်ထားတာမဟုတ်လားဒီတော့ဒီမိမ့်မကကလန့်ကိုအตาဖွင့်ဖွင့်ပြီးမြက်ခင်းပေါ်ကလျှောက်သွားနောက်ဖွေးပေါောက်ရောက်ရောက်တော့ဆောင်းကူးကအตาဝင်ဆောင်းကူးမှလည်းအုံစက်တွေခင်းလာလို့ခြေရာကလည်းမတင်နိုင်ဘူးလာတော့ကားတော့တတ်ဖို့လာတဲ့လက္ခဏာမဟုတ်တော့ဘူးတတ်ဖို့လာရင်ဖြင့်လက်နဲ့တစုံတရားကိုယူပြီးလာအာမှာပဲအခုတော့ရုပ်တည့်ရဲ့ရှောင်းခင်းရှောင်းတခင်တွေးတဲ့လက်နဲ့နဲ့ဆွဲပြီးထိုးလိုက်တဲ့လက္ခဏာပဲအလုတ်ခန်းထဲမှာဘလောက်ကြကြနေတယ်လို့ကြောက်တော့မသိနိုင်ဘူးနော် อ๋อเจนอไม่นี่หลูตะโคไม่เบียวมิได้บุค้ายเนี่ยเหม้งม้าจีก็มาจาเตี้ยงกะเปอคันกูရှင်းလင်းမိအိမောตัดသွားတဲ့ဆရာကြီးသူစိတ်အထင်ဖြင့်15မိနစ်လောက်ပဲအလုံးသုံးจาနိုင်လိမ့်မယ်တဲ့เอ๋ဟုတ်ล่ะแกดาဖြင့်ตတ်เตเหม้งม้ากะอคันเนี่ยဝင်ลาไปရှင်းหูซอบ่ជីเหมือนเล่วิดีโอกูตูជីเหมือนดะဖြင့်แลอคันเนี่ยมาជីเสียบ่มามาไม่ရှိเบ้กูวิดีโอกูជីတော့อั้นซวยเกลีฤ爹กะหาแลตูมะหลูตูมะรู้จริงมู ตุลูจินออกได้หาຊິຫຍັງຖ້າເດລູກໍຕ້ອງມັກແບບເບີຖ້າບໍ່ໄດ້ດີ້ເດບາກູລູຈິນຫນາໄດ້ແຫຼະອັນເຫຼະກະອັມມາຈີແດກະຫາຕູລູຈິນຫນາອາດີມາ600ກະລີໂຕຄູເຖິນແນ່ມີຊິດຊິດຊ້ານມອງໂກໃຕົງມອງໂອຫົົເຖົ້າວ່າເບເຊຍຫຍາກະລີບາລາດີຍາບາພິລູຈົກກູບໍ່ປ່ຽຍຫຍາໄດ້ແຫຼະກູອົງພີ ရင်ချစ်ရကလေးမှာတောပေါောက်အနီတဲသားကိုချစ်မိတော့အရှက်ပြိပြီးအလျားလေးလက်မခန့်ပဲရှိသည်ထို့အခါကိုအောင်ဖေက"ကျွန်တော်လဲမြင်ပါတယ်ဆရာရေသို့တော်လဲတောပေါောက်နားမှာဆိုတော့တော့နဲ့ချစ်မိတဲ့အရာရှိတာပဲပေါ့ဆရာရေ"ရှိပေမဲ့ဒီရာကမကြသေးဘူးနဗေးတစ်ချက်ကစေးမုံကြီးကလည်းမြင်ဘူးဗျကျဉ်းစန်းကျဉ်းစန်းစုံမှန်ဘလူးနဲ့အဲ့လိုပြော၍ကျွန်တို့တို့လဲချစ်ရကိုမှန်ဘလူးဖြင့်ကြီးလိုက်ရထဲเจ้า၏မြေဆတ် တတကဲတူစေးမုံတို့ဒီနဘေးတစ်ချက်တစ်ချက်၌လိတ်လေးရတက်နေသူကိုမြင်တွေ့လိုက်ရသည်ထိုအခါဦးဆန်ရှာကဘမလဲခိတ်မခိုင်းနဲ့မိမကြီးဆိုတာခေါ်လိုက်စမ်းပါလို့ပြောလိုက်သည်မိမကြီးလည်းရောက်လာတော့ခါဟိနူဘာသာဖြင့်ဒီဇဘွဲနဲ့ဗီဒီယိုကိုဒီမနဲ့ဖုန်ခါသေးသလားမခါမိပါဘူးကျုပ်လည်းဒီလိုပဲထဲမှာ रे ခါလို့ရှိရင်ဒီကစေးမုံကလေးတွေကျုပ်တို့မြင်ရမှာမဟုတ်ဘူးအကုန်ပါကုန်လိမ့်မယ် ဒီဗီဒီယိုတော့ဘလူစီမှာရှိတလေလို့မေးလိုက်ရာဘာဘူးကြီးစီမှာရှိပါတယ်တော့ရိုးရိုးလာအမကန်တော့ဒီဟုတ်လားကဲသွားပြီတော့လို့ပြောပြီးအစီကံမိမထွက်သွားလင်ဦးဆန်ရှာကကဲကျုပ်တို့တော့တော်တော်နီးလာပြီဒီမိမကအခန်းထဲဝင်ပြီးဘာလာလောက်တလေဒီဗီဒီယိုဖွင့်နေဖွင့်နေတုန်းဆေးကြီးကလေးကရောက်လာတယ်ဆေးလေးကိုမြင်တော့တော့ကိုကပြာကြီးကပြာရနှုတ်လိုက်တယ်အဲ့လိုယူလိုက်တော့ဗီဒီယိုကိုချစ်မိသွားတာပေါ့ ဒီတော့ဆေးကြီးကလေးကသူ့ကိုဆွဲထားတဲ့လက္ခဏာရှိတယ်ဒါနဲ့ဇပွဲဘော်ကစူးကလေးလေးမြင်တော့တွေ့တာနဲ့ကောက်ပြီးထိုးချလိုက်တာချက်ကောင်းထီးပြီလို့သိတော့တဲ့လက္ခဏာပဲဆေးကြီးကလေးလေးတည်ရောလူလဲထွက်ပြေးရောသူ့လိုချင်တာရတယ်မရတယ်တော့ကြောက်တော့မသိနိုင်နေဘူးဟိုခိုင်းတဲ့မိမကြီးသွားပြီလားခေါ်လိုက်ပါဦးလို့ဆိုသည်ဖြင့်မိမကြီးလည်းရောက်လာသည်ဒီမှာတတ်တဲ့လူကဒီဘက်အပေါက်ကမြထွက်မပြေးနိုင်ပေဘူးလား အပြေးနိုင်မှာဘူးရှင်ဒီဘက်ကလိုက်ရင်ကျမနဲ့တွေ့ရမှာပေါ့ခိုးဘက်ကသွားရင်လေဘာဘူးကြီးနဲ့တွေ့ရလိမ့်မယ်နောက်ဖေးလန်တစ်ခုကပဲထွက်သွားเสียอย่างရှိတယ်ကြည့်ဒါဖြင့်သေးကြပြီလာတဲ့လန်းကပဲပြန်ထွက်တာပဲဒီလန်းကတော့ဘာဘူးကြီးအခန်းသွားတဲ့လန်းတော့အဲလီဘာဘူးကြီးနဲ့ခဏတွေ့ရအောင်အိုးဒီမှာလေအုန်းဆန်တွေခင်းထားပါလားဟုတ်ပါရဲ့ဆရာရဲဒါပါသဘောလည်းမသိဘူးအမှန်တော့မပြောနိုင်သေးပါဘူး အ యా အစတော့ပဲရှိပါသေးတယ်။ကဲလာလာလာဘာဘူကြီးအခန်းကိုတွားကြမယ်။ကျွန်တို့တို့လည်းဆောင်းခူးလန်းကြမှာဖြက်၍လေကားပြင်တက်သွားရ။လေကားအဆုံတွင်ဘာဘူကြီးအခန်းတကားကိုမြည်ပြီးကိုအောင်ဖေကအခန်းတကားကိုခောက်လိုက်ပြီးအခန်းတွင်းသို့ဝင်သွားလိုက်ကြသည်။ဘာဘူကြီးမှာအိယာမမထသည်ပဲအိယာတွင်လေကားစာဖတ်လေးရရှိနေရ။အခန်းဒီလွန်စွာအကျယ်ဝန်း၍စောင်းထက်သည့်ဗီဒီယိုကြီးတို့မှအမြောင်များပင်ရှိသည်။ ဘဘူကြီးလည်းကျွန်တော်တို့ကိုမြင်တော့အခါစာအုပ်ကိုချပြီးတော့ကလပ်ထိုင်များကိုညွှန်ပြပြီးအိယာမှာထားထိုင်ပြီးလေမိမိအနည်းတွင်ရှိသော secret book ကိုယူ၍တဲခင်းပေးလေသည်၎င်းဘဘူကြီးမှာအသက်60ကျော်အရွယ်ခန့်ရှိ၍ဇပေများဖိုးဖေးဖြူလေးရဲ့ရှိရာမျိုး씨တို့မှလည်းစူးရှသောတကူးရှိသည့်ကျွန်တော်တို့၃ယောက်ကိုတယောက်ပြီးတစ်ယောက်ကြည့်ပြီးလင်နောက်ဆုံးနဲ့ဦးဆန်ရှာအင်္ဂလိပ်ဘာသာဖြင့် secret တောက်ပါမိတ်ဆွေဒီ secret မျိုးကခမရတို့မြန်မာပြည်မှာရနိုင်တဲ့ secret မျိုးမဟုတ်ပါဘူး ပြိလက်ကမှာယူတဲ့စီးကရက်မျိုးဖြစ်လို့အင်မတန်ကောင်းပါတယ်တောက်ကြည့်စမ်းပါလို့ပြောလိုက်ရ။ကျွန်တော်ကတပြင်းဟာဒါတော့မဆုံးမတ်ဘူး။စီးကရက်တခုတော့ကောင်းကောင်းတောက်ချင်တယ်လို့ပြန်ပြော၍စီးကရက်တလိတ်ကိုမိကြီးတိုက်ပြီးတော့ဦးဆန်ရှားဘက်သို့တွန်းလိုက်ရ။ဦးဆန်ရှားလည်းစီးကရက်တလိတ်ကိုမိကြီးတောက်လိုက်ပြန်တယ်။ထို့နောက်ဘာဘူးကြီးကဦးဆန်ရှားဒီတဲ့ငယ်ကလေးတည်သွားတာတဲပြီးနှမျောဖို့ကောင်းတယ်။အင်မတန်တော်တဲ့ငယ်လေးအင်မတန်လေးယုံကြည်စိတ်ချရပါတယ်။ဒါနဲ့ဒီအမှုခမည်းတော်ဘလို့ထင်တယ်လဲဗျ။ ကျွန်တော်အခုတော့ဘာမှအမှန်ပြောနိုင်သေးပါဘူး။ဒါပြင်တဆိုင်အောင်ကြိပ်ပြီးတအားသမျာစူးစမ်းဆန်းမှမိတ်ဆွေကျုပ်တို့ကတော့ဆာဝါတော့နားလဲပါတယ်။ဒီဟာတွေကတော့နားမလဲပါဘူး။မိတ်ဆွေတို့ကစုံတော့တွေဆိုတော့ဒါမျိုးတွေလောက်ကင်နေကြမှုနားလဲမှာပါ။တတ်နိုင်သမျာစူးစမ်းပြီးလှုပ်ပြီးဆန်းမှမိတ်ဆွေစသဖြင့်ပြောရက်ရှိရာဦးဆန်ရှားသည့်ထန်ရမထား၍အခန်းထဲတွင်ဈေးညံလျှောက်လျက်စီးကရက်များကိုအလုံနှက်တဲ့တော့အမှုရာဖြင့်တလိပီးတလိမ့်မိကြီး၍တောက်နေစဉ်ဘာဘူးကြီးကဆက်လိုက်၍ ကျုပ်တို့ဖြင့်ဒီလူငယ်တည်သွားတဲ့အတွက်ကျုပ်လုံးနေတဲ့အလုတောင်စိတ်ခက်ပြက်ပြက်ဖြစ်နေတာပဲမိတ်ဆွေကျုပ်ကအိန္ဒိယပြည်ယာဇဝင်းကိုရှီယောင်းစာများကရှားဖွေထုတ်ထုတ်ပြီးအင်္ဂလိပ်ဘာသာနဲ့ရေးနေတာမိတ်ဆွေရဲ့အခုရှိနေတဲ့ယာဇဝင်းတွေကကျုပ်ရေးနေတဲ့ယာဇဝင်းလိုဘယ်စုံလင်မမလဲဒီလောက်အရေးကြီးတဲ့အလုပ်ကြီးလုပ်နေတုန်းဒီလူငယ်ကအခုလိုဖြုံနှန်းဖြစ်သွားရတာကျုပ်ဖြင့်လက်ရုံးတစ်ဖက်ပြုတ်လာတာပဲမိတ်ဆွေအလိုခမရလဲကျုပ်စီကရက်ကိုတဲပြီးကြိုက်တာအမှတ်တယ် ထနာကလေးနဲ့တုံးလိုက်တော့ကုန်သွားပြီလို့ပြောလိုက်ရဦးဆန်ရှာကဟုတ်ပါတယ်ဗျာတဲကောင်းတဲ့အမျိုးပဲဒါနဲ့ဘာဘူးကြီးကဟိုနှိမ့်တုံးကအိမ်ခန်းထဲမှာရှိတယ်ဆိုတော့တဲပြီဒီအကြောင်းဒီမှာမဟုတ်လို့မေးစရာမများဆဆာတော့မရှိပါဘူးတခုလောက်ပဲမေးခြင်းတယ်ဆရာကြီးဟိုမိမဘဲလို့စာရေးကလေးကတေခဏဒီပြောတော့တဲ့ဇာတ်အတိတ်ဘဲက봐တယ်လေအာမိတ်ဆွေကဒီမိမပြောတဲ့ဇာတ်ယုံနေသလားတေနိုးကအရင်ရိုင်းဆိုင်တွေကလား ဘာမှပညာဗုဒ္ဓရရှိတယ်မှမဟုတ်ပဲဟိုကခမရတေကရင်သွေးဥသေးတယ်နဲ့ပြောကျင်တာပြောသွားတာသူတို့ကကြားကျင်တယ်လို့ကြာပြီးမှတ်ကျင်တယ်လို့မှတ်ထားတာပါမိတ်ဆွေဒါဖြင့်ဒီစကားရဲ့အသေးွေဘာဘူးကြီးလည်းမပြောနိုင်ဘူးပေါ့လေ ᱱ ိုဒီငယ်တေပုံကောဘာဘာဘူးကြီးဘလို့သဘောရပါတယ်လဲကျုပ်သဘောလားကျုပ်ပြမတော်တဆပဲဖြစ်ပါသလားကိုကိုပဲတတ်တယ်လားမပြောတတ်ပါဘူးမိတ်ဆွေရေလူငယ်ဆိုတာမျိုးကအခက်သားလားစိုက်တဲ့မိမမရလို့ပါလား ပါကြအောင်စိတ်ညစ်တယ်ဆိုလာကျုပ်တို့သူ့ကိုဝမ်းနဲ့မေးသိနိုင်မလဲသူများတတ်တယ်လို့တော့ကျုပ်မထင်ပါဘူး ᱱ ို့မျက်မှန်ကောခမ ᱭᱟ ဩကျုပ်တို့ကဒါမျိုးတွေတော့နားမလဲပါဘူးမိတ်ဆွေအရင်အစလို့တော့ပြောရတာပါတိုးတော့ယောက်ျားလေးနဲ့မိန်းကလေးတမိကြီးစားဖြစ်ကြတယ်ဆိုတော့တယောက်နဲ့တယောက်အထိမ်မက်တစုံတစ်ခုပေးတတ်ကြတာပဲမိတ်ဆွေဒီတော့ဒီမျက်မှန်ကိုသူ့ကြီးစားတတ်တဲ့မျက်မှန်လို့အထိမ်မက်ဖြစ်နေသူ့ပေးထားတာများဖြစ်ချင်းဖြစ်မယ်ကျုပ်တို့လည်းမေးသိနိုင်မလဲ မြခင်ပေါ်မှာလဲခြေရာတွေတွေ့တယ်လို့ဟိုကအစ်မတော်မင်းကပြောတာလဲကျုပ်တို့ဟုတ်ကျုပ်တို့ဟုတ်မယ်လို့မထင်ပါဘူးအရန်အစနဲ့ပြောတာထင်ပါရဲ့စူတန်လမ်းမတွေ့ဘူးဆိုတာမှလဲကိုယ့်ကိုထိုးပြီးလဲသွားတော့မှတခြားလွင့်သွားတယ်ဆိုရင်ရောမဖြစ်နိုင်ဘူးလားမိတ်ဆွေသို့တော်လဲကျုပ်တို့ကနားမလဲပါဘူးကျုပ်ထင်တာကကျုပ်ပြောရတာဟုတ်ရှင်မှလဲဟုတ်မယ်လွဲကျင်လဲလွဲမယ်ပေါ့လေလို့ပြောလိုက်ရာဘူဆန်ရှာမှာကစုံတရားကိုစဉ်းစားနေသည့်အမူအရာဖြင့်ဇင်းညံ့လျှောက်လျက်ဆီးကရက်များကိုတလိပ်ပြီးတလိပ်အလင်းမပြတ်တောက်ရှုကနေသည် တို့တို့တောက်ပြီးတော့ဦးဆန်ရှာသည်ဘာဘူးကြီးဘက်သို့ယုတ်တည်းလှည့်၍ရက်လိုက်ပြီးဗီဒီယိုအမကြီးရဲ့ထည့်ထားတဲ့ပစ္စည်းများကဘာများလဲဘာဘူးကြီးရဲ့အလကားဟာတွေပါမိတ်ဆွေတကူးများမှအသုံးမချတဲ့ပစ္စည်းမျိုးမဟုတ်ပါဘူးဒီထဲမှာတော့စားတွေကျုပ်ရတဲ့လက်မှတ်တွေတပြည့်မှတန်းတွေပါပဲကျုပ်မှာအဖိုးထိုက်ပေမဲ့တပြည့်လူမှာအဖိုးထိုက်မှာမဟုတ်ပါဘူးဟောဒီမှာတောရှိတာပဲခမည်းကြီးကြီးကြီးကြည်ပါလားလို့ပြော၍တောကိုထုတ်ပစ်လိုက်ရဦးဆန်ရှာလဲတောကိုခမည်းကြီးကြည်ပြီးတော့ပြန်ရွေးပစ်လိုက်သည် တော်ပါပြီဗျာကြည့်ပေမဲ့မထူးပါဘူးကဲခမ ్యా channel ခณะတော့ตั๋วပြီးစဉ်းစား贊ပေးကြစီအောင်12နှစ်လောက်ကြာมาကျွန်တော်တစ်ခေါက်လာပြီးထင်မြင်ချက်လေးကိုပြောပြပါမယ်ဘာဘူးကြီးပြောတဲ့အတိုင်းကို့လူကို့လူကကို့ကိုတတ်သိတယ်ဆိုတော့ဟောက်တော့တဲ့လက္ခဏာတော့ရှိပါရဲ့ကဲๆခွင့်ပြုပါအောင်ခမ ్యా 12နှစ်ကြာมาကျွန်တော်တို့တစ်ခေါက်ထပ်ပြီးလာခဲ့ပါအောင်မယ်လို့ပြောဆိုပြီးအခမ်းအမထွက်သွားပြီးလေးအိမ်နောက်ဖက်တူတွား၍ဈေးညံရှိုက်ဈေးညံရှောက်နေကြတော့ဒီဦးဆန့်ရှာมาလဲ ကျွန်ုပ်တို့ကစကားတခုံးတလီမမပြောပဲတစုံတရာစင်းစက်ဒီစင်းစကားဒီဟန်ဖြင့်အဲ့နှစ်ဖက်တွေလက်လိုက်ကဈင်းညံရှောက်နေစင်ကျွန်ုပ်ကဘယ်နဲ့လဲဥဆန်ရှာရဲ့ဘာများထူးသေးတယ်လဲမပြောနိုင်ပါဘူးဗျာကျုပ်တော့ခဲ့တဲ့ secret ပေါ်မှာမူတည်နေတာပဲကျုပ်ထင်တာအမှန်နဲ့မှားတယ်ဆိုတာ secret ကဖုံးပြတ်ပေးပါလိမ့်မယ်ဘယ်နဲ့လဲဥဆန်ရှာရဲ့ secret နဲ့အမှုနဲ့ဘာဆိုင်လို့လဲဗျနေပါဦးအချိန်တန်တော့နှစ်ဘိန်ကန်လိုက်မယ်မကြားဘူးဘူးလား พ่อหู่มาทมิ้งเจ็ดเม่ยหม่าจีไม่หุละแกลาจาลาจจู่สกาตะเคาะนักคนเมยเสียอ่ะฉิเดหลู่ပြောสู่ยีอูซั่นชะติทมิ้งเจ็ดกะละหม่าจีท่านตั๋วอยู่เฮียนหนิวบาตาโกก้าวซั่วตัดติอเลี่ยวกะละหม่าจีนี่สกาละซุ่มเป็นจ่าเลี่ยฉิเดหลู่อะตางาจ่าตอทมิ้งเจ็ดเม่ยหม่าจีก็หุเต๋ရှင်เทินเนอะอไตเม้เจ๋มารู่บาบูจีกะซีเคร็ตตึ๊จใจด่าตะคาตเลียมย่าตู้อูค้านเนอะมามีเลาะนิดละแม่ยะเลมีโก๋ดิ1000ต๊องเนทมิ้งเจ็ดเม่ยโบหม่าดองตู้อูค้านหลอกมีโก๋ไม่ถั่วปูลู่ ပြောလိုက်ရဆလိတ်ဒီလေးဒီလောက်တော့ရင်ထမင်းစားပြတ်မှာပေါ့မဟုတ်ဘူးလားဒါတော့ကျမတို့နားမ ले ပါဘူးဘာဘူးကြီးကအင်မတန်အစားသိတယ်မဟုတ်လားတခါတလေတော့လည်းစားနိုင်ပါလေတခါတလေလည်းမစားနိုင်ဘူးကဲဗျာမနေညာက तू ဘာမှမစားနိုင်ဘူးကျုပ်လောင်းဝတ်နဲ့ဘနဲ့လေဗျာအလုပ်ဦးစားချကပြောလိုက်ရဒါကတော့ရှင်လွဲသွားပြီမနေညာကအခါတိုင်းထက်ကိုတောင်ပို့ပြီးစားနိုင်သေးတယ် ဒီကနေ့မနဲ့လေစားစရာများများပူထားပြီပို့ကျွန်မကိုမှာထားတိရယ်။ဩဟုတ်လားကဲကဲကျုပ်တို့သွားပါအောင်မယ်။7နှစ်နိုင်မှာပြန်လာခဲ့ပါမယ်လို့ပြော၍ကျွန်တို့လည်းကမာရွတ်တို့ခြေချင်းလျှောက်သွားကြပြီ။စားစရာများစားတော့ပြီတော့7နှစ်နိုင်ထိုးသည့်နက်တပန်ဘာဘူးကြီးအိမ်တို့ပြန်လာခဲ့ကြတော့ဒီ။အိမ်တွင်းတို့ရောက်ရင်အစီကံမိမကြီးနှင့်တွေ့၍ဦးဆန့်ရှာကမိမကြီးနှင့်စကားပြောပြသည်။ စိဂလိတည်သည့်နည်းနည်းဆော့ဆော့၌တယောက်တည်းလမ်းလျှောက်ထွက်သွားကြောင်းထပ်မှန်ကြားသိရသောအခါဦးဆန်ရှာမှမိမိထင်သည့်အတိုင်းဖြစ်သည်ဟုဆိုမျက်နှာ၌ကောက်စွာနားထောင်မှတ်သားပြီးနောက်အချိန်ကြာသည့်နှင့်ဘာဘူးကြီးအခန်းသို့တက်ရည်သွားတော်သည်အခန်းတွင်းသို့ရောက်တော်အခါဘာဘူးကြီးကစိကရက်မြားကိုယခင်နည်းတူတောက်ရန်တိုက်တွန်းပြီးနောက်ဦးဆန်ရှာအားဘနဲ့လဲမိတ်ဆွေဘမများအကြောင်းထူးသေးလဲလို့မေးရာဦးဆန်ရှာကဘာမှပြန်ပြောသေးဘဲစိကရက်ဘူးကိုလှမ်းယူလိုက်ပြီးသည့်နောက်လက်ချော်သွားသည်ဖြစ် secret book ဒီကျမ်းမြတ်ဘော်တို့ကြာသွားရ secret များဒီကျမ်းဘော်တို့အနှံ့အပြားလိမ့်ကြွေသွားသည်ထို့အကကျွန်တော်တို့တောင်းဦးလေကျမ်းမြတ်ဘော်တို့ဒူးထောက်လေးရဲ့ secret များကိုအချူအခြားချာမှကောက်ယူပြီးဘူးထဲထည့်လိုက်ကြသည်ဦးဆန့်ရှာကြီးညနေထားမှအမှုနှင့်ပတ်သက်၍တစုံတရာတွေးရှိသည့်အခါ <th> ဖြစ်တော့ညနေထားမျိုးအတိုင်းဘာဘူကြီးကကြည့်လျက်ရှိသည့်ကိုတွေ့ရသဖြင့်ကျွန်ုပ်မှဦးဆန့်ရှာသည်ကအကျဉ်းစီတစ်ခုနှင့် secret book ကိုတမင်မှောက်ပြလိုက်ခြင်းပင်ဖြစ်တယ်လို့မိမိထင်သည့်အလျောက်တစုံတရာကိုတွေးရှိလိမ့်မည်ဟုလေးလိုက်ရသည် သူ့ချင်းဘာဘူးကြီးကဘနဲ့လဲမိစ္စည်းစဉ်းစားလို့ရပြီလားလို့မေးလိုက်ရ။ရပြီလို့ဥဆန်ရှာကပြန်ပြောသဖြင့်ကိုုံဖေလဲအလွန်အံ့ဩသောမျက်နှာထားဖြင့်ဥဆန်ရှာဟာကြိလိုက်ရသည်။ဘာဘူးကြီးမှမလောင်ပြောင်လိုသောမျက်နှာထားနှင့်ဥဆန်ရှာဟာကြိနေရမှဘယ်မှာစဉ်းစားလို့ရတယ်လဲ။ဥရင်ထဲမှာလားလို့မေးရဥဆန်ရှာကဥရင်ထဲမှာမဟုတ်ဘူးဒီမှာစဉ်းစားလို့ရတယ်လို့ပြန်ပြောလိုက်သည်။အလို့ဘယ်တော့ကလဲ အခုပဲစဉ်းစားလို့ရတယ်လို့ပြောသဖြင့်ဘာဘူကြီးကပြက်ချက်ချော်မပြောပါနဲ့မိတ်ဆွေဒီအမှုကအများကြီးအရေးကြီးတဲ့အမှုပါမိတ်ဆွေကပြက်ချက်ချော်ပြောစရာအမှုမဟုတ်ပါဘူးလို့ပြောလိုက်ရမဟုတ်ပါဘူးဘာဘူကြီးရဲ့ပြက်ချက်ချော်ပြောဖို့ကျွန်တော်ဝါဒနာလည်းမရှိပါဘူးကျွန်တော်စဉ်းစားလို့ရတဲ့အကြောင်းပြောတာပါမနဲ့တုံးကတော့တဲ့ပြီးမတိကြသေးဘူးအခုတော့သိကြပါပြီတို့တော့ဘာဘူကြီးကဘာကိုရည်ရွယ်တယ်ဒီအမှုမှာဘာဘူကြီးဘယ်လောက်ပါဝင်တယ်ဆိုတာတော့ကျွန်တော်အမှန်ပြောနိုင်သေးဘူးဒါကတော့ဘာဘူကြီးပြောမှကျွန်တော်တို့သိရမှာပါပဲ သို့သော်ကျွန်တော်တီးသလောက်ပြောရမှာဖြစ်မင်းလေးကဘာဘူးကြီးတို့လူမျိုးဘင်္ဂါလီမတစ်ယောက်ဘာဘူးကြီးအလုပ်ခမ်းနဲ့ဝင်လာတယ်ဝင်လာတဲ့အကြောင်းကတော့ဘာဘူးကြီးဗီဒီယိုအမကြီးမှထားတဲ့စက်ကူတွေလိုချင်လို့လာတာပဲသူ့မှာဗီဒီယိုဖွှေမှုတော့လဲပါလာတယ်လို့ပြောလိုက်ရဘာဘူးကြီးကမယုံကြည်တော့မျက်နှာထားဖြင့်ဒီလောက်ခမည်းသိရင်ဒီမိမအခုပဲရောက်နေတယ်လေပြောနိုင်မှာပေါလို့မေးလိုက်ရနေပါဦးဖြည်းဖြည်းတော့ပြောပါမယ် ဒါနဲ့ဗီဒီယိုကိုဖွင့်နေတုန်းစျေးကြီးကလေးကမိသွားတယ်မိတော့သူ့ကိုလုံအောင်ဇပွဲပေါ်မှာတွေးတဲ့စူးနဲ့ကောက်ပြီးထိုးချလိုက်တယ်လာတော့ကတော့တစုံတစ်ယောက်ကိုတတ်ဖို့အကြံမပါပါဘူးတတ်ဖို့အကြံစီနဲ့လာရင်လက်နဲ့တကွရူလာရမှာပဲစျေးကြီးကလေးကိုတတ်ပြီးဝင်တဲ့လမ်းအတိုင်းပြန်ထွက်မယ်လို့တော့စျေးကြီးကလေးနဲ့လုံထွေးပြီးလူရလို့မျက်မှန်ကျပြီးနေရစ်ခဲ့တယ်